1969ခုနှစ်မလ2ရက်နေ့မှာနိုင်ငံတော်အာဏာကိုဗိုလ်ချုပ်ကြီးနေဝင်ရဲ့တော်လှန်ရေးကောင်စီကသိမ်းယူလိုက်ပြီးနောက်မှာတော့ရန်ကုန်တက္ကသိုလ်ရဲ့ကံကြမ္မာဟာတမျိုးတစ်ပုံပြောင်းလဲသွားခဲ့ပါတယ်။လူတို့ရဲ့အာဏာကိုဓမြတိုက်ခံရတဲ့ကာလဟာနော်1962ခုနှစ်မလ2ရက်နေ့အဲ့မလ2ရက်နေ့နောက်ပိုင်းကျတော့တက္ကသိုလ်ရဲ့အခြေအနေတွေပြောင်းသွားပြီ။ယောက်ျားလေးတွေတဲ့အဆောင်တွေအားလုံးက6နိုင်ကျလို့ရှိရင်အပြင်မထွက်ရဘူးဆိုတဲ့အမေရိကန်စတ်ထုတ်တယ်။စစ်အစိုးရစပြီးတော့လိုင်းကောင်စီဆိုတဲ့စစ်ကောင်တွေအစိုးရစတဲ့အဲဆက်လုပ်တယ်။ဒါအောင်ကျောင်းသားတွေမကျင်တတ်ဘူး။ကျောင်းသားတွေကိုခလေးလိုပြန်ပြီးတော့သူတို့လူကြီးလူကောင်ပြုစုပြုထောင်မဲ့အစားဟာလား။သူတို့ရဲ့စစ်တမ်းရာကလူတွေလိုပဲလား။ဒါမှမဟုတ်လို့ရှိရင်သူတို့အနိုင်ကျင့်ကြောက်စိုးရင်တဲ့ဟာလားပညာတတ်တွေသူတို့ကိုဟာလားအာခံမဲ့စိုးရင်လားမသိဘူး။ပြိပင်စားစုပြုတွေလှုပ်လာတယ်။ဆင်အနာတိုင်းလိုက်တဲ့မလာထဲမှာပဲကျောင်းသားတွေကပထမအကြိမ်ဆန္ဒပြပါတယ်။အဲ့ဒီနေ့မေလမှာမူရင်တက်ကတော့အဲ့ဥရေကိုဖျက်သိမ်းပြီးចောင်းသားလොလက်ခွင့်ကိုချုပ်ချယ်တဲ့အမိန့်တွေကိုအစိုးရကထုတ်ပြန်ပါတယ်။ဒါကိုကန့်ကွက်တဲ့အနေနဲ့ဇူလိုင်လမှာចောင်းသားတွေကတက်ကတော့ဝင်းထဲမှာပဲငင်းချမ်းစွာဆန္ဒပြခဲ့ကြပါတယ်။60ခုနှစ်မှာစစ်တပ်ကအနာသိန်းတော့ကန့်ကွက်ရှုံချရနေပြီးတော့အဲဇူလိုင်ခုနှစ်ရဲ့ចောင်းသားအရေးကြီးပြီးဖြစ်လာတာပေါ့။ဒါသာမန်ဟာလားဖမ်းနိုင်စီရမဟုတ်ဘဲနဲ့ဟိုပြခတ်တဲ့ပြည့်တည်းတည်းလုံတော့ဘုံတော့ဒါတော့ဘုံမပြီးမှ7 July ကျောင်းသားရေးခင်းဟာအကြီးကျယ်ဆုံးဟိုလူဇပွဲကြီးလို့ပြောလို့ရတယ်ဒီမတိုင်ရင်နည်းနည်းပေါ်ပါသခင်တို့လက်ထက်မှာနည်းနည်းပေါ်ပါတယောက်တန်းစီနှစ်ယောက်တန်းစီကျောင်းသားတွေဒါရကြတာတို့ဟုတ်လားဟိုတွင်အပြည့်ခတ်ခံရတာတို့ဘာလို့များလို့ရှိလို့ရှိပဲဒါပေမဲ့အပြင်းထန်ဆုံးကလို့7 July မှာအမှားဘာမှပြင်းပြင်းထန်ထန်ပြခတ်သက်ပြက်လောက်အောင်အကြောင်းကဘာမှမရှိဘူးလူတို့ပဲအဲ့ဒီအဒီပရီလမ်းမကြီးပေါ်မှာចောင်းသားဒုနဲ့ထွက်ပြီးတော့ဆန္ဒပြတာဒါပဲအဲ့ဒီဆန္ဒပြတာကိုလက်မခံနိုင်ဖြစ်ပြီးတော့ခုနပြစ်ခတ်မှုဖြစ်တာပေါ့နော်ညီကုန်းရုပ်ပြောလိုတာကတော့ယခုဖြစ်ပျက်ခဲ့တဲ့ကိစ္စဟာចောင်းသားများရဲ့ကိစ္စတခုတည်းမဟုတ်ဘဲနိုင်ငံရေးပယောကအမှောက်များဖမ်းစားတယ်ဆိုတာကျွန်တော်တို့ရိပ်ဆားမိပါတယ်အဲ့ဒီလူပယောကဝင်ပူးတဲ့အဖွဲ့အစည်းတွေကိုပြောလိုတာကတော့တိုင်းပြည်မျက်နှာကိုထောက်လျင်တော်လိုင်းရင်ကောင်းစီဆိုရဟာចောင်းသားတွေကိုတွေးမြင်ကြနှိမ့်နှင်းငဲယုံနဲ့အားမရပဲចောင်းသားတမကအဆောက်အဦကြီးကိုပါဒိုင်းနမိုက်နဲ့စနစ်တကျဖြုတ်ခွဲလိုက်ပါတယ်ဇူလိုင်လ၈ရက်နေ့မှာတော့ဗိုလ်ချုပ်ကြီးနေဝင်းကចောင်းသားတို့နဲ့နိုင်ငံရေးအင်အားစုတွေကိုမြမအတန်ကနေချင်းချောက်စကားပြောခဲ့ပါတယ်ရည်စူးပြီးတမင်လုံနေကြရဲဆိုရင်တော့ကျွန်တော်နောက်ထပ်ဘာမှမပြောလိုပါဘူးအ ਨੇ ဆုံးဓာတ်ကိုဓာတ်ချင်းလှန်ကိုလှန်ချင်းဆိုင်ဖို့သာရှိပါတော့တယ်တော်လိုင်းရင်ကောင်းစီဆိုရဟာနိုင်ငံတော်ကចောင်းသားတမကတွေအားလုံးကိုဖျက်သိမ်းလိုက်ပြီမြဲ။နောင်လာနောက်သားចောင်းသားများရဲ့ရင်ထဲမှာတော့ဇူလိုင်9ရက်အနိဋ္ဌာယုံကြီးကပျောက်ပြက်မသွားခဲ့ပါဘူး။ចောင်းသားတွေအနေနဲ့ကလည်းခက်ခဲမဲ့မှန်သိရတဲ့ចောင်းသားတမကကိုပြန်လို့ရင်နဲ့စိတ်တက်ရှိနေစေဖြစ်ပါတယ်။ចောင်းသားတွေရဲ့ရင်ထဲမှာမရှိတဲ့7 July ကိုလည်းကောင်းကောင်းသိတယ်။ကျွန်တော်တို့နိုင်ငံတိုင်းနိုင်ငံတိုင်းမှာ7 July ဆိုတဲ့အမှတ်တမ်းကြီးထားလာတဲ့တွေ့ရတယ်။နောက်ဝက်ဒီသမီးကြီးရဲ့နော်ဟိုပေါ့မြေမောင်ကြီးရဲ့ကျင်းကြီးတက်နေတဲ့နိုင်ငံမျိုးမျိုးရှိတယ်။ကျမ်းသားတွေသူရဲ့အတိတ်ကိုညံသေးရတာဒါမေးကြတာပေါ့။ကျန်တဲ့ကြောက်တဲ့လက်ဆင့်ကံလေးရ။အမှန်တော့ပထမကျောင်းသားတပိတ်ကလေးကအမွေခံခဲ့တဲ့ကျောင်းသားညီညီရဲ့စိတ်ဓာတ်ကြောင့်ကျောင်းသားတမကတွေမရှိတော့ဝင်မဲ့ကျောင်းသားလှုပ်ရှားမှုတွေကတော့ဤမျိုးမျိုးနဲ့ဆက်လက်ရှင်သန်နေစေဖြစ်ပါတယ်။တမကဟာအနှစ်သာရအပြင်ပြောက်မသွားပါဘူး။အစာဝူးကိုသာဖြူလို့ရမယ်။စိတ်ဓာတ်ကိုတော့ဖြူလို့မရနိုင်ပါဘူး။7 July ညနေကျောင်းသားရာကျော်တပ်ဖြတ်မှုမဖြစ်ခင်မှာအဖတ်မခံရတဲ့တပ်မကခေါင်းဆောင်တွေကရန်ကုန်ကိုလေးခရိုင်ခွဲပြီးလွှဲဝဲတာဝန်ယူခဲ့ကြတယ်။နောက်ပိုင်းမှာကျောင်းသားအခွင့်အရေးကာကွယ်ရေးကော်မတီဖွဲ့ပြီးတော့69 April အထိမြေအောက်တပ်ဖွဲ့ပုံစံနဲ့တပ်မကအလုပ်တွေဆက်လုပ်ခဲ့တယ်။ April အတွင်းမှာပဲတပ်မကဝင်တွေကိုဆက်လက်ဖမ်းဆီးတဲ့အတွက်တပ်မကရဲ့ပုံမှန်လုပ်ငန်းတွေရပ်ဆိုင်သွားပြီးလုံးဝမြေအောက်ပုံစံဖြစ်သွားခဲ့တာ88 August 28ရက်အထိပါပဲဒီကာလတွေအတွင်းမှာကျောင်းသားလှုပ်ရှားမှုပေါင်း15ချိန်မကဖြစ်ခဲ့တယ်တမကပြန်လဲပေါ်ပေါက်ရေးဒီမိုကရေစီအရေးပြည်တွင်းငြိမ်းချမ်းရေးအဓိပ္ပာယ်များဆောင်တဲ့စစ်အာဏာရှင်စနစ်စန့်ကျင်ရေးတိုက်ပွဲတွေမှာလူလူကြီးနဲ့အတူတပ်ဦးနေရာကနေပါဝင်ခဲ့ကြပါတယ်